ဦးရဲ့ဆေးဝါးဆိုတာကမ္ဘာပေါ်ကလူသားတွေအားလုံးအတွက်အန္တရာယ်ကြီးမားပြီးစိုးကျိုးတက်ရောက်တဲ့တရားမဝင်ချုပ်ကုံပစ္စည်းတွေပဲဖြစ်ပါတယ်။ဒါပေမဲ့တချို့လူနည်းစုကတော့မူရဲ့ဆေးဝါးကိုရောင်းဝယ်ဖောက်ကားပြီးစီးပွားရေးအရာအကျိုးအမြတ်အများအပြားရရှိနေကြပါတယ်။ရာဇဝတ်ဘေးပြေးမလုပ်ဘူးဆိုတဲ့အတိုင်းမူရဲ့ရာဇာတွေမူရဲ့ဆေးကိုင်းကောင်းဆောင်တွေဟာတစ်ချိန်ချိန်မှာဖန်ဆီခံရပြီးတရားဥပဒေအရပြစ်ပေးခြင်းခံရတာမျိုးတွေပြိုင်ဘက်ခိုင်းတွေရဲ့လှုပ်ချန်တက်ဖြတ်ခံရတာမျိုးတွေရှိခဲ့ပေမဲ့၎င်းတို့ရဲ့ချမ်းသာကြွယ်ဝမှုတွေကတော့မှတ်တမ်းတစ်ခုလိုကျန်ရစ်ခဲ့ပါတယ်။ဒီတစ်ပတ်မှာတော့ဆန်တော်ချိန်ပရိသတ်တွေအတွက်သမိုင်းတစ်လျှောက်အချမ်းသာဆုံးဖြစ်ခဲ့တဲ့မူရဲ့ရာဇာ၁၀ဦးအကြောင်းကိုရွေးချယ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ကိုလံဘီယာနိုင်ငံရဲ့မူရဲ့ဈေးဝဈေးကွက်မှာပါဗလိုအက်စကိုဘာဆိုတဲ့ကိုကင်းဘယင်ကိုမသိသူမရှိကြပါဘူး။ကိုလံဘီယာနိုင်ငံကရွာကလေးတစ်ရွာမှာစင်စင်ရဲရဲမွေးဖွားခဲ့တဲ့ပါဗလိုဟာမူရဲ့ဈေးရောင်းဝယ်ဖောက်ကားမှုနဲ့ကြီးပွားချမ်းသာလာခဲ့ုံသာမကပဲကိုလံဘီယာပြည်သူတွေအပေါ်ဩဇာလွှမ်းမိုးနိုင်စွမ်းရှိခဲ့တဲ့မူရဲ့ရာဇာတူဖြစ်ပါတယ်။ကိုကင်းထုတ်လို့ရောင်းချတဲ့နယ်ပယ်ကိုမကူးပြောင်းမိကပါဗလိုဟာမောင်ခိုပစ္စည်းတွေကုန်ကူးမှုလူပြန်ဘေးဆွဲမှုတွေနဲ့ဝင်ငွေရှာခဲ့သူပါ။ကိုကင်းရောင်းချတဲ့နေရာမှာတော့ပါဗလိုဟာတပ်ဆိုင်ရာအာဏာပိုင်တွေကိုငွေချေးဖောဖောတီတီလက်ထိုးပြီးအိတ်ကတ်ထဲထည့်ထားနိုင်လောက်အောင်ဩဇာကြီးမားခဲ့တာကိုတွေ့ရပါတယ်။သူဟာ1985ခုနှစ်မှာအမေရိကန်ဈေးကွက်အတွင်းကိုကိုကင်းတွေတင်ပို့ရောင်းချခဲ့ပြီး1980ပြည်လွန်နှစ်တွေမှာတော့လစဉ်ကိုကင်းတင်ပို့မှုနှုန်းဟာတန်ချိန်80ကနေ80အထိရှိခဲ့ပါတယ် Forbes Magazine ကတော့ပါဗလိုဟာတကမ္ဘာလုံးကကိုကင်းဈေးကွက်ရဲ့80ရာခိုင်နှုန်းကိုထိန်းချုပ်နိုင်ခဲ့တယ်လို့ခန့်မှန်းဖော်ပြခဲ့ပူပါတယ်သူ့ရဲ့ချမ်းသာကြွယ်ဝမှုဟာ1990ပြည်လွန်နှစ်တွေမှာဒေါ်လာ30ဘီလီယံအထိရှိခဲ့ပြီးလက်ရှိငွေကြေးတန်ဖိုးနဲ့ဆိုရင်ဒေါ်လာ56ဘီလီယံနဲ့ညီမျှနေတာကိုတွေ့ရပါတယ်။ပါဗလိုဟာလူပေါင်းများစွာတပ်ဖြတ်ခဲ့တဲ့ဒုစရိုက်ကောင်တူဖြစ်ပေမဲ့မိသားစုအပေါ်တန်ရုံးစဉ်ကြီးမားသူလို့ဆိုရမှာပါ။ဘာကြောင့်လဲဆိုတော့ရဲရီလက်ကထွက်ပြေးနေရချိန်မှာသူ့ရဲ့သမီးလေးကိုဂျာဒီဥဒုအရေးတန်ကကာကွယ်ဖို့ဒေါ်လာ1,000,000ကျော်ကိုမိပုံရှုပ်ပေးခဲ့တယ်လို့မှတ်တမ်းတွေမှာဖော်ပြခဲ့လို့ပါပဲ။1993ခုနှစ်ဒီဇင်ဘာ2ရက်နေ့မှာတော့ကိုလံဘီယာအထူးရဲတပ်ဖွဲ့နဲ့အပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးဦးကောင်းကိုတနက်မှန်တဲ့ဒဏ်ရာနဲ့ပါဗလိုတေဆုံးခဲ့ပါတယ်။ဒါပေမဲ့ဒီဒဏ်ရာဟာရဲရီရဲ့ပြစ်ချက်လား။ပါဗလိုကိုယ်တိုင်ကသူ့ကိုယ်သူအဆုံးစီရင်ခဲ့တာလားဆိုတာကတော့အခုအချိန်ထိအပြေမရှာနိုင်တဲ့ပုံစံအဖြစ်ကြန့်ရှိနေသေးပဲဖြစ်ပါရခင်ဗျာ။မူရစီရောင်းဝယ်ဖောက်ကားမှုနဲ့ဒုတိယမြောက်အချမ်းသာဆုံးဖြစ်ခဲ့သူကတော့မက္ကဆီကိုမူရရာဇာတူဖြစ်တဲ့အမန်ဒိုကာရီလိုဖူရန်ဒက်စ်ပဲဖြစ်ပါရ။ကာဗီလိုဖူရန်ဒက်စ်ဟာမက္ကဆီကိုဒုစရိုက်လောကမှာကြောက်စရာကောင်းတဲ့လက်မညွန့်လူသက်သမားတစ်ဦးဖြစ်ပြီးသူ့ရဲ့ဆရာဖြတ်သူမူရဲ့ဂိုင်းကောင်းဆောင်ကိုလှုပ်ကြံတက်ဖြတ်ပြီးနေရာရရှိလာသူဖြစ်ပါတယ်။ဖူရန်ဒက်စ်ဟာသူ့ရဲ့ကိုယ်ပိုင်လေးရင်နှစ်ဆင်းကိုတုံးပြီးကိုလံဘီယာကနေမက္ကဆီကိုဈေးကွက်အတွင်းကိုကိုကင်းတွေအမြောက်အများတင်သွင်းခဲ့ပါတယ်။ကိုကင်းရောင်းဝယ်မှုကနေဖူရန်ဒက်စ်ဟာဒေါ်လာ25ဘီလီယံကျော်အထိရရှိခဲ့ပါတယ်။သူဟာအမေရိကတိုက်အတွင်းကတခြားမူရဲ့ရာဇာတွေလောက်ထင်ပေါ်ခြင်းမရှိပေမဲ့မက္ကဆီကိုနဲ့အမေရိကန်အစိုးရတာဝန်ရှိသူတွေရဲ့ကြောထောက်နောက်ခံကိုရရှိခဲ့သူဖြစ်ပါတယ်။ရဲရီလက်ကလွန်မြောက်ဖို့အတွက်ဖူရန်ဒက်ဟာသူ့ရဲ့မျက်နှာကို plastic surgery နည်းနဲ့ပြုပြင်ခဲ့ပါသေးတယ်။1998ခုနှစ်မှာတော့သူ့ရဲ့တပြေးကိုလှုပ်ကြံခဲ့တဲ့ဖူရန်ဒက်ဟာဝစ်လဲခဲ့တယ်လို့ဆိုရမှာဖြစ်ပြီးတက်တော်ဆောင်တဦးရဲ့လှုပ်ကြံတက်ဖြတ်မှုနဲ့တေဆုံးခဲ့ရပါတယ်။တပိုင်းတစ်ချောင်းတတိယမြောက်အချမ်းသာဆုံးဖြစ်ခဲ့တဲ့မူရဲ့ရာဇာကတော့ကိုလံဘီယာရဲ့နာမည်ကျော်မူရဲ့ဂိုင်းဖြစ်တဲ့ Middling မူရဲ့ဂိုင်းကိုဦးတွဲတည်ထောင်ခဲ့တဲ့ Carlos Slater ပဲဖြစ်ပါတယ်။ဂျာမန်နယ်ဘွားကိုလံဘီယာနိုင်ငံသားဖြစ်တဲ့ Carlos Slater ဟာကိုလံဘီယာမြေအောက်တော်လှန်ရေးလှုပ်ရှားမှုမှာပါဝင်ခဲ့ပြီးကိုကင်းဖြန့်ချီရောင်းချရေးကိုအဓိကစီးပွားရေးအဖြစ်လုပ်ကိုင်ခဲ့တာပါ။သူဟာတော်လှန်ရေးနဲ့မူရဲ့ဆေးရောင်းဝယ်မှုကနေဒေါ်လာ 1.8 ဘီလီယံဝန်းကျင်ရရှိခဲ့ပါတယ်။ Carlos Slater ဟာငယ်စဉ်ကကားခိုးမှုနဲ့အမေရိကမှာအဖမ်းခံခဲ့ရပြီးနောက်ငွေကြေးရဲ့အရေးပါပုံကိုသိမြင်ခဲ့ပြီးငွေရဖို့အတွက်လူစီရိုက်လောကအတွင်းကိုရောက်ရှိလာခဲ့သူလည်းဖြစ်ပါတယ်။အချမ်းသာဆုံးဖြစ်တဲ့မူရဲ့ရာဇာ Escobar ရဲ့ကိုရံတော်အဖြစ်တာဝန်ယူခဲ့ဘူးတဲ့ Carlos Slater ဟာ1983ခုနှစ်မှာတော့ American အစိုးရရဲ့ဖမ်းဆီးခြင်းခံရပြီးထောင်ဒဏ်တသက်တကျုံးချခံခဲ့ရပါတယ်။ဇရုထမြောက်အချမ်းသာဆုံးစရင်ဝင်ခဲ့တဲ့မူရဲ့ဆေးဂိုင်းကောင်းဆောင်ကတော့အမျိုးသမီးတူဖြစ်ပါတယ်။အမျိုးသမီးဆိုပေမဲ့ကိုလံဘီယာနဲ့မီယာမီဒူးစရိုက်နေမည်တစ်ခုလုံးကြောက်ရွံ့လေးစားရတဲ့ဂိုင်းစတာတူဖြစ်ခဲ့တဲ့ Crusader Blanco ပဲဖြစ်ပါတယ်။ Blanco ဟာအသက်ငယ်ငယ်ရွယ်ရွယ်နဲ့ကိုလံဘီယာကိုကင်းဈေးကွက်ကိုကြီးစိုးခဲ့တဲ့အမျိုးသမီးမူရဲ့ရာဇာဖြစ်ခဲ့ပြီးမီယာမီမြေအောက်မူရဲ့ဈေးဝဈေးကွက်ကိုစတင်တည်ထောင်ခဲ့သူလည်းဖြစ်ပါတယ်။
1943ခုနှစ်မှာမွေးဖွားခဲ့တဲ့ဘလန်ကိုဟာ1950ပြည့်လွန်နှစ်တွင်မှမူရစ်ဆေးစတင်ရောင်းဝယ်ခဲ့ပြီး The Cooking Godmother Cooking ဆေးကွက်ရဲ့ခေါင်းကင်မိခင်ရဲ့လို့တော့နာမည်ရခဲ့တဲ့အထိဩဇာပံ့ပိုးမှုကြီးမားခဲ့ပါတယ်။မူရစ်ဆေးရောင်းဝယ်မှုကနေဒေါ်လာ1ဘီလီယံအထိပြည်ဝချမ်းသာခဲ့တဲ့ဘလန်ကိုဟာအိမ်အောင်ဘက်ခင်မွန်3ဦးအပါအဝင်လူပေါင်း200ကျော်ကိုတပ်ဖြတ်ခဲ့သူအဖြစ်လည်းနာမည်ကြီးပါတယ်။2012ခုနှစ်စက်တင်ဘာလမှာတော့ဘလန်ကိုဟာတနက်အပစ်ခံရပြီးသေဆုံးခဲ့ပါတယ်။ကျေးဇူးပါများအချမ်းသာဆုံးမူရစ်ရာဇာကတော့မက္ဆီကိုမူရစ်ရာဇာဂျိုအာကွင်းကက်စမန်လီယိုရာပဲဖြစ်ပါတယ်။သူဟာမက္ဆီကိုမှာမကောင်းတဲ့တွေနဲ့ကြော်ကြားလာတဲ့စီနာလိုအာဒုတိယဂိုင်းကြီးရဲ့ခေါင်းဆောင်ဖြစ်ပြီးဘိမ်းမြူကိုကင်းနဲ့ဆေးကြောက်တွေအပါအဝင်မူရစ်ဆေးဝါးမျိုးစုံရောင်းဝယ်ဖောက်ကားခဲ့သူဖြစ်ပါတယ်။ကြအပြင်ငွေကြေးခွာချမှုတွေတခြားရာဇဝတ်မှုတွေနဲ့လည်းဂျိုအာကွင်းနဲ့သူ့ရဲ့ဒုတိယအဖွဲ့ဟာကြော်ကြားခဲ့ပါသေးတယ်။အထူးသဖြင့်မက္ဆီကိုနဲ့အမေရိကကြားမှာအပြန့်အလန့်မူရစ်ဆေးကုန်ကူးမှုတွေကြောင့်ဂျိုအာကွင်းအနေနဲ့ဒေါ်လာ1ဘီလီယံအထိကျွေဝချမ်းသာခဲ့တယ်လို့သိရပါတယ်။ဒီပမာဏဟာ2011ခုနှစ်ကပြုလုပ်ခဲ့တဲ့စစ်တမ်းအရမက္ဆီကိုရဲ့အချမ်းသာဆုံးပုဂ္ဂိုလ်တွေဆင်းရဲမှာအဆင့်30ချိတ်ခဲ့တယ်လို့လည်းသိရပါတယ်။2014ခုနှစ်မှာတော့ဂျိုအာကွင်းကိုမက္ဆီကိုရဲတပ်ဖွဲ့ကလက်ရဖမ်းဆီးနိုင်ခဲ့ပါတယ်။နောက်တစ်နှစ်အကြာမှာဂျိုအာကွင်းဟာထောင်ပေါက်ထွက်ပြေးခဲ့ပေမဲ့မကြာခင်မှာပဲပြန်လည်အဖမ်းခံခဲ့ရပါတယ်။2018ခုနှစ်မှာတော့အမေရိကန်မှာကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွက်မက္ဆီကိုအစိုးရကဂျိုအာကွင်းကိုအမေရိကန်အစိုးရထံလွှဲပြောင်းပေးခဲ့ကြောင်းဖော်ပြလိုက်ရပါတယ်ခင်ဗျာ။ဒီတစ်ပတ်ဆန်တော်ချင်းရဲ့တူတာရေးရအစီအစဉ်ကိုဒီလောက်နဲ့ပဲညှနာပြရစီခင်ဗျာ။နောက်တစ်ပတ်မှာတော့ကမ္ဘာအချမ်းသာဆုံးစီးရင်ဝင်ခဲ့တဲ့မူရင်ရာသာများအကြောင်းအပိုင်းနှစ်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုပေးကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။